30ကျော်40နီးပါးလို့မထင်ရလောက်အောင်ကိုနုပြိုနေရခြင်းလိုအပ်ချက်တွေကိုပြောပြလာတဲ့တရုတ်ဆောင်မူဟီကိုဆလီပေါ်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်ကြီးရဲ့ခုတ္တကမှာဆိုရင်တော့တရုတ်ဆောင်မူဟီကူကအသက်38နှစ်လို့မထင်ရလောက်အောင်ကိုနုပြိုခြင်းလျှော့ချက်တွေကိုအခုလိုမျိုးပြောပြလာခဲ့ပါတယ်။တရုတ်ဆောင်မူဟီကူက day to day yoga practice နေ့စဉ်လှုပ်ရှား yoga ကစားနည်းများကြည့်ရတဲ့ပရိသတ်ကြီးရဲ့မိုးရိုကျန်းမာရေးအတွက်လေ့ကျင့်ခန်းလုပ်ရမယ့်အချိန်ရောက်လာပြန်ပြီနော်။ဒီတစ်ပတ် yoga ကစားနည်းအသစ်လေးတွေအထူးထူးကစားကြရအောင်ပုံပုံချင်းစီမှာကစားဖို့နီလန်းလေးတွေရေးပေးထားလို့တပုံချင်းထောက်ကြည့်ပေးနော်ဆိုပြီးရေးသားဖော်ပြထားတာကိုနားဆင်နေတဲ့ကျမတို့ရဲ့ဆယ်လီပေါ်ပရိသတ်တွေအတွက်ပြန်လည်ဖော်ပြအမျှဝေတင်ဆက်ပေးလိုက်ရပါတယ်။အခုလိုမျိုးအမှုပညာသတင်းလေးတွေကိုပေါ့ပေါ့ပါပါလေးကြည့်ချင်တဲ့ဆိုရင်တော့ကျမတို့ရဲ့ဆယ်လီပေါ် channel လေးကို subscribe လေးနှိပ်ထားဖို့မမေ့ပါနဲ့နော်။